ကျွန်တော်လွန်ခဲ့တဲ့26 25 26လောက်အထိကျွန်တော်ပုံပေါ်ပါပါပဲနေခဲ့တယ်ပြီးတော့ကျွန်တော်ဒီလုပ်ပေါ်မှာအဲ့လောက်အထိဘလို့အားစိုက်တာပွင့်နေတယ်မရှိဘူးဟောကျွန်တော်တွေ့ရိုက်လိုက်တယ်အဲကောင်းတာမကောင်းတာကျွန်တော်မသိဘူးအဲအဲ့လိုနေခဲ့တဲ့အချိန်တွေရံ့များခဲ့တယ်တော့26ကျော်သွားတဲ့နောက်ပိုင်းမှာတက်ရွေးရပဲနည်းနည်းစကားပြောလာတော့မသိဘူးကျွန်တော်အဲ့ချိန်မှာအလုပ်ကိုနည်းနည်းပို့ပြီးတော့လေးနက်လာတယ်လေးနက်လာတာနေစပြီးအခြေခံတာပေါ့ဆိုတော့အဲ့ချိန်မှာကျွန်တော်ပြောင်းလဲခြင်းစိတ်ပေါက်လာတယ်ပြောင်းလဲခြင်းစိတ်ပေါက်တယ်ဆိုတော့အဓိကတော့ခုနကျွန်တော်ပြောပြီးတော့ပေါ့အလုပ်နဲ့ပတ်သက်ရင်ဟိုအရင်ဆုံးအရင်တော့ဆိုရင်တော့အဲ့လိုတာဝန်ယူခြင်းစိတ်မရှိဘူးအခုချိန်မှာတော့အဲ့ဒီအချိန်ကစပြီးတော့ကိုယ့်အလုပ်နဲ့ပတ်သက်ရင်တာဝန်ယူခြင်းစိတ်တွေပုံများလာတယ်ဆိုတော့အဲ့ရနေစပြီးကျွန်တော်ပြောင်းလဲသွားတာပေါ့ပြောင်းလဲသွားရဲ့နောက်ပိုင်းမှာအခုနတဖြည်းဖြည်းပြောင်းလဲလာပေါ့ဒါ26ကပြောင်းလဲပြင်မယ်လေချက်ချင်းမဖြစ်ဘူးလေဆိုတော့ဒီ29နှစ်အရွယ်မှာကျွန်တော်တည်တဲ့တိုင်ဟိုစိတ်တရောပုံစံတရောအရာအလုံးပြောင်းလဲသွားရဲ့လို့ကိုမြင်တယ်ဒါမှလည်းဒါကောင်းတဲ့ပြောင်းလဲခြင်းဖြစ်တဲ့အတွက်ကြောင့်အလုံးနဲ့ပတ်သက်ရင်တာဝန်ယူခြင်းစိတ်ပုံများလာလိုက်လေပုံများလာတယ်ပုံများလာတဲ့အတွက်ကြောင့်ကျွန်တော်ရိုက်တဲ့ကားတွေကိုကျွန်တော်ကြည့်ရတဲ့ဒီပရိသတ်တွေဘယ်သူပဲကြည့်ရကြည့်ရပါအများကြီးကြည့်ရမဟုတ်ပါဘူးတယောက်ပဲကြည့်ရကြည့်ရနှစ်ယောက်ပဲကြည့်ရကြည့်ရပါအဓိကကြည့်ရတဲ့လူကအကောင်းတယ်ဆိုတာမျိုးကျွန်တော်ဖြစ်ချင်လာတယ်ဒါဟိုအလုံးနဲ့ပတ်သက်တဲ့ပြောင်းလဲသွားတဲ့စိတ်ပေါ့လေအဲအကြောင်းမို့လို့ကျွန်တော်ဒီလိုပုံစံမျိုးဖြစ်သွားတာဟုတ်ဝင်လင်းပြောရရင်အဲ့လိုစိတ်တွေပြောင်းလဲသွားတာဖုန်ကြီးဝတ်တာနဲ့ဆိုင်မယ်လို့ကျွန်တော်ထင်တယ်အဲကျွန်တော်နဲ့ကျတော့အရန်တိုက်ဆိုင်နေတယ်။ဘာလို့လဲဆိုတော့ကျွန်တော်ကဘဝမှာတခါမှရဟန်းမခံဘူး။ကျွန်တော်26နှစ်ကမှစပြီးတော့26နှစ်ကမှစပြီးတော့ကျွန်တော်ဒီရဟန်းစပြီးတော့ခံတာပေါ့လေ။အဲ့အချိန်မှစပြီးတော့ကျွန်တော်စိတ်တွေပြောင်းလဲသွားတာပေါ့။အဲ့အချိန်ကတော့မသိဘူး။ဒါပေမဲ့နောက်ပိုင်းမှသိတယ်ကိုလုပ်တဲ့လုပ်ကမှန်လာတယ်ဆိုတာပေါ့နော်။အမ်းကြောင်းမှန်ပေါ်ရောက်လာတယ်ဆိုတာသိတယ်။ကလုံးတုံးကလည်းကျွန်တော်တို့ရင်မကြည့်ပါဘူး။အဓိကကတော့ကျွန်တော်တနေ့တခါပစင်းတက်ဖို့ကျွန်တော်စူးစမ်းတယ်ဒါကြောင့်ကျွန်တော်နှစ်တိုင်းလို့အဲ့အချိန်ကနေစပြီးတော့ကျွန်တော်ပစင်းစားတက်တာပေါ့။ခုန်ကြီးစားဝတ်တာ။ဒါဘဝအတွက်ပြောင်းလဲမှုကဒီပစင်းတက်တာနဲ့လည်းဒါအားဆိုင်တယ်လို့တော်တော်လေးကိုဒါကျွန်တော်ဗုဒ္ဓဘာသာလူမျိုးဖြစ်တဲ့အတွက်ကြောင့်ပို့ပြီးယုံကြည်ရပါလိမ့်။